မြန်မာနိုင်ငံဘောကုလသမဂဦးဆောင်တဲ့လူသားချင်းစာနာမှုအကူအညီပေးရေးအစီအစဉ်အတွက်တောင်ကိုရီးယားနိုင်ငံကအမေရိကန်ဒေါ်လာ9သိန်းထည့်ဝင်လူရန်ခဲ့တယ်လို့ကုလသမဂကဇွန်လ12ရက်နေ့မှာထုတ်ပြန်တဲ့ကိန်းဂဏန်းအချက်အလက်တွေရသိရပါတယ်။မြောက်ကိုရီးယားမြန်မာနိုင်ငံအတွက်ဒေါ်လာ3သိန်းထည့်ဝင်လူရန်ခဲ့တယ်ဆိုတဲ့အစောပိုင်းထုတ်ပြန်မှုဟာမှားယွင်းနေတာကြောင့်ပြန်လည်ပြင်ဆင်ခဲ
ကိုရီးယားအစိုးရဟာမြန်မာနိုင်ငံဆန်ရလူသားချင်းစာနာထောက်ထားမှုရံပုံငွေအတွက်လူရန်ခဲ့တာဖြစ်တယ်လို့အာရှဖက်စီဘိတ်ဒေတာဆန်ရာဆက်သွယ်ရုံအကြီးကဲပယ်ရီပင်ရုံကပြောပါရယ်မြန်မာနိုင်ငံမှာလက်လောဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့်ကိုဗစ် 19ကပ်ရောဂါတိုက်ဖျက်ရေးမှာပုံမုံရုံးကန်ရဝယ်ရှိတဲ့အတွက်မြန်မာနိုင်ငံဘက်ကကူညီထောက်ပံ့ပေးဖို့ရံပုံငွေဒေါ်လာ200ခန်းဆက်6တန်းကရထားတာဖြစ်တယ်လို့လည်းသိရပါရယ်တောင်ကိုရီးယားအစိုးရဟာမြန်မာနိုင်ငံဘော်လူသားချင်းစာနာမှုအကူအညီတွေဆက်လက်ပေးအပ်နေပေမဲ့ကာကွယ်ရေးဆိုင်ရာအပြန်အလှန်ဆက်ဆံရေးကိုစိုင်းငံ့ထားတယ်လို့မြန်မာနိုင်ငံစီးဆက်လက်နက်တဲ့တခြားမဟာဗျူဟာမျိုးပို့ကုန်